မင်္ဂလာပါခင်ဗျာကိုဗစ် -19 ရောဂါကနေတော်လကောင်းကျေးဇံဘေးအန္တရာယ်ကနေတော်လကောင်းကျွန်တော်တို့မျက်စိနဲ့မမြင်နိုင်မသိနိုင်တဲ့ဘေးအန္တရာယ်ကသိန်းကနေကင်းဝေးဖို့ယေရှုခရစ်တော်ဖခင်သခင်ရဲ့အေးဝံဂေလိသတင်းကောင်းကိုကြားနာဆင်ခြင်နှလုံးသွင်းခြင်းအားဖြင့်မင်္ဂလာအပေါင်းကိုရရှိနိုင်ပါစေလို့ဦးစွာပထမဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဒီနေ့ကျွန်တော်ဝင်ခဲ့မှုပြင်ဆင်ထားတဲ့အကြောင်းအရာကတော့ယုံကြည်သူများအနေနဲ့တတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းမှုလိုအပ်သလားဆိုတဲ့အချက်ဖြစ်ပါတယ်တတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းမှုဤသီလလိုတို့ကိုဖယားသခင်မိန့်တော်မူတဲ့အချက်တွေကိုလေ့လာခြင်းဖြင့်ယုံကြည်သူကျွန်တော်တို့အနေနဲ့တတမမြောက်ဥပုပ်နေ့ကိုစောင့်ထိုင်းဖို့လိုသလားဆိုတဲ့အဖြစ်အမှန်ကိုရှင်းရှင်းလင်းလင်းကျွန်တော်တို့သိရမှာဖြစ်တယ်။ပထမဦးစွာတမချန်းစာထဲကဥပုပ်နေ့ဆိုတာဘာကိုဆိုလိုသလဲဆိုတာကိုအရင်ရှင်းရအောင်ပါ။တမချန်းစာထဲကဥပုပ်နေ့ဆိုတဲ့စကားလုံးဟာမူရင်းချမ်းဟေဘရုဘာသာမှာတော့စဘတ်ဖြစ်ပါတယ်။အဓိပ္ပာယ်ကတော့နားနေခြင်းဒါမှမဟုတ်ရက်စဲချင်းလို့အတိတ်ပဲရပါတယ်တတမမြောက်ဥပုပ်နေကိုစောင့်ထိန်မှုဣသီလလူတို့ကိုဖယားသခင်မိန်တော်မူတဲ့ကြမ်းချက်အချို့ကိုလေ့လာကြရအောင်ပါထိုမြတ်ကျမ်းအခိုင်20အခန်းငယ်8ကနေပြော17ဥပုပ်နေကိုတန့်ရှင်းစေခြင်းဟာထိုနေ့ရက်ကိုအောင်မေလော6ရက်ပတ်လုံးအလုတ်မျိုးကိုစူးစမ်း၍လှုပ်ဆောင်လော့တတမနေ့ရက်သည်သင်ဤဖျားသခင်ထာဝရဖျားဤဥပုပ်နေဖြစ်ဤထိုနေ့၌သင်မှဆ၍သင်ဤသားသမီးကျွန်ယောက်ကြားမိမဒရိုက်ဆန်သင်ဤတကားအတွင်း၌နေသောဧည့်သည်အဂန်တို့သည်အလုတ်မလုတ်ရအကြောင်းမူကားထာဝရဖျားသည်မိုးကောင်းကင်မြေကြီးသမုတ်တရာအရရ၌ရှိသမျှတို့ကို6ရက်တွင်ဖန်ဆင်း၍တတမနေ့ရက်၌ငြိမ်ဝတ်စွာနေတော်မူ၏ထို့ကြောင့်ထာဝရဘုရားသည်တတမနေ့ရက်ကိုကောင်းချီးပေး၍တန့်ရှင်းစေတော်မူ၏ဒီချမ်းချက်အရာတတမမြောက်ဥပုပ်နေ့ကိုစောင့်ထိန်မှုဤသီလလိုတို့ကိုဘုရားခင်မိန့်တော်မူခြင်းမှာဖန်ဆင်းတော်မူခြင်းအမှုအလုံးပြီးစေတော်မူခြင်းကိုအခြေခံပါတယ်ဘုရားသခင်ကဤသီလလိုတို့ကို6ရက်အလုံးလုပ်ပြီးတတမနေ့ရက်မှာတော့ဘာအလုံးမှမလုပ်ရဘူးဖယားသခင်အတွက်တည်တန့်ထားရမယ်လို့မိန့်တော်မူပါတယ်နောက်ထပ်ကျမ်းချက်ထွတ်မြတ်ကျမ်းအခိုင်း31အခန်းငယ်12ကနေ73ကိုကြည့်ရအောင်ပါတပန်ထာဝရဖယားကသင်သည်ဣသီလအမျိုးသားတို့အားဆင့်ဆိုရမည်မှာငါသည်သင်တို့ကိုတန့်ရှင်းစေသောထာဝရဖယားဖြစ်ကြောင်းကိုသင်တို့သိစေခြင်းဟာငါနှင့်သင်တို့ဤသားစဉ်မြိဆက်ဆက်ကြား၌လက္ခဏာတက်သေးဖြစ်ဖို့ရာငါဥပုပ်နေကိုစင်စစ်စောင့်ရကြမည်ဒီကျမ်းချက်အရာဥပုပ်နေကိုစောင့်ထိန်မှုဤသီလလိုတို့ကိုဖယားခင်မိန့်တော်မူခြင်းမှာသူတို့ကိုတန့်ရှင်းစေတဲ့သူဟာဖယားသခင်ထာဝရဘုရားဖြစ်တော်မူကြောင်းကိုအစဉ်အမြဲသိမှတ်ဖို့ရန်အတွက်ဖြစ်ပါတယ်နောက်ထပ်ကျမ်းချက်တရားဟောရာကျမ်းအခိုင်းကားအငယ်15ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဖယားသခင်ကဣသီလလူတို့ကိုဥပုပ်နေကိုစောင့်ထိန်မှုမိန့်တော်မူခြင်းမှာသူတို့ကိုအဲဂုတ်တို့ဂျုံဘွားကနေကယ်တင်တဲ့သူဟာဖယားသခင်ဖြစ်တော်မူကြောင်းကိုသိမှတ်ဖို့ဖြစ်ပါတယ်တရားဟောရာကျမ်းအခိုင်းကားအငယ်15ကိုဖတ်ရအောင်သင်သည်အဲဂုတ်တို့ပြည်၌ကျုံခံเจ้าကို၎င်းတင်ဤဖျားသခင်ထာဝရဖျားသည်အာကြီးသောလက်ယုံတော်ကိုဆန့်၍ထိုပြေမှတင့်ကိုနှုတ်ဆောင်တော်မူเจ้าကို၎င်းအောင်းမေလော့ထိုအကြောင်းကြောင့်တင်သည်ဥပုပ်နေကိုစောင့်ရမည်ဟုတင်ဤဖျားသခင်ထာဝရဖျားမှာထားတော်မူ၏ကျွန်တော်ဖတ်ပြခဲ့တဲ့ဓမ္မဟောင်းတမချမ်းချက်တွေအရတတမမြောက်ဥပုပ်နေကိုစောင့်ထိန်မှုဘုရားသခင်မိန့်တော်မူသောလူမျိုးဟာဣသီလလူမျိုးဖြစ်ပါတယ်တပါအမျိုးသားဖြစ်တဲ့ကျွန်တော်တို့မဟုတ်ဘူးတ
တတမမြောက်ဥပုပ်နေဟာဖယားသခင်နဲ့ဣသေလအမျိုးသားဆက်ကြမှာထာဝရလက္ခဏာတက်သေးထာဝရပဒိညင်ဖြစ်ပေါ်ရန်အတွက်ဖယားသခင်ကဣသေလလူတို့ကိုပေးထားတဲ့အကြောင်းထွတ်မြတ်ချမ်းအခိုင်31အခန်းငယ်73ကနေပြော့79မှာဖယားသခင်ကိုတော်တိုင်ကအတိအလင်းမိန့်တော်မူပါတယ်ဓမ္မသစ်ချမ်းကိုကျွန်တော်တို့ကြည့်မယ်ဆိုရင်တတမမြောက်ဥပုပ်နေဟာခရစ်တော်ကိုညုံပြတဲ့အရေးဖြစ်တယ်လို့ကောလသဲအခန်းကြီး2အခန်းငယ်16ကနေပြော့79မှာအခုလိုပြောထားပါတယ်ထို့ကြောင့်စားတောက်ချင်းအမှုပွဲနေ့လစမ်းနေ့ဥပုပ်နေတို့ကိုစောင့်ခြင်းအမှုတွင်တင်တို့ကိုအဘဲသူမြမစစ်ကြောမစီရင်စေနှင့်ထိုအရာတို့သည်နောက်ဖြစ်လက်တန်းသောအရာတို့၏အရေးဖြစ်ကြ၏ကိုမူကားခရစ်တော်၏ကိုဖြစ်၏ဒီကြမ်းချက်မှာကျွန်တော်တို့ကိုဘာကိုပြောပြနေသလဲဆိုရင်ဖယားသခင်ကိုဘယ်နေ့မှာကျွန်တော်တို့ဝတ်ပြုကိုးကွယ်ရဲဆိုတာအရေးမကြီးဘူးလို့ကျွန်တော်တို့ကိုပြောပြနေတာဖြစ်တယ်။တတမမြောက်ဥပုပ်နေ့မှာကျွန်တော်တို့ကိုးကွယ်သည်ဖြစ်စေ။တနင်္ဂနွေနေ့မှာကျွန်တော်တို့ကိုးကွယ်သည်ဖြစ်စေ။အခြားနေ့ရက်မှာကျွန်တော်တို့ကိုးကွယ်သည်ဖြစ်စေ။အဲ့ဒါကိုမစီရင်ကြနဲ့လို့ကျွန်တော်တို့ကိုပြောနေတာဖြစ်တယ်။ဘာကြောင့်လဲ။မောရှေရဲ့ပြညတ်တိဂျမ်းမှာပါတဲ့မစားအပ်တဲ့အစားပွဲတော်နေ့လစားနေနဲ့ဥပုပ်နေနဲ့ဆိုင်တဲ့ပြညတ်တွေဟာဖြစ်လာမဲ့အရာများရဲ့အရေးမျှတာဖြစ်ကြပြီးအစစ်ကတော့ခရစ်တော်ဖြစ်တော်မူကြောင်းအဲ့ဒီအရေးများကိုခရစ်တော်ကပြည့်စုံစေတော်မူပြီးဖြစ်ကြောင်းကောလောသဲအခိုင်းနှစ်အငယ်14မှာအခုလိုပြောပြထားပါတယ်ငါတို့နဲ့ဆန့်ကျင်ဘက်ဖြစ်သောဝိနည်းအထုံးအဖွဲ့နဲ့ဆက်ဆိုင်သောလက်မှတ်ကိုခြေ၍လဝါကတိုင်မှာရိုက်ထားလျက်ငါတို့စัจ जा แท้ကပယ်ရှင်းတော်မူပြီဒီကြမ်းချက်မှာဘာကိုပြောနေသလဲဆိုရင်မောရှေရဲ့ပြည့်ညတ်တိကြမ်းမှာပါတဲ့အစာအစာနဲ့ဆိုင်တဲ့ပြည့်ညတ်ချက်နဲ့ဥပောက်ဆောင်ချင်းပြည့်ညတ်တွေကိုခရစ်တော်ကလဝါကတိုင်မှာခြေလိုက်ပြီပယ်ရှားတော်မူပြီလို့ကျွန်တော်တို့ကိုပြောပြနေတာဖြစ်တယ်အဲ့ဒီတော့ယုံကြည်သူယူဒလူမျိုးများနဲ့တပါးအမျိုးသားကျွန်တော်တို့ဟာအစာအစာနဲ့ဆိုင်တဲ့ပညာချက်ဥပုပ်နဲ့စောင့်ခြင်းနဲ့ဆိုင်တဲ့ပညာချက်တွေကနေလွတ်မြောက်တဲ့သူဖြစ်ကြပါတယ်။ယုံကြည်သူကျွန်တော်တို့ဟာခရစ်တော်၌လွတ်လပ်သောသူဖြစ်ကြပါတယ်။ဒါကြောင့်ယုံကြည်သူကျွန်တော်တို့ဟာတတ္တမမြောက်ဥပုပ်နဲ့မှာဖြစ်စေတနင်္ဂနွေနေ့မှာဖြစ်စေတနင်္လာအင်္ဂါဗုဒ္ဓဟူးဇာတပတိတောက်ကြဘယ်နေ့မှာပဲဖြစ်ဖြစ်ကျွန်တော်တို့အတွက်အစဉ်ပြင်းမဲ့နေ့ရက်ကိုရွေးပြီးတော့ဝတ်ပြုကိုးကွယ်ချက်အမှုကိုပြုလုပ်နိုင်တယ်အဲ့ဒီအမှုကိစ္စနဲ့ပတ်သက်ပြီးတော့တင်တို့ကိုဘသူကမှမစီရင်နဲ့လို့ခုနကျွန်တော်ဖတ်ပြခဲ့တဲ့ကောလောသဲအခန်းကြီးနှစ်မှာတွင်တင်ပြောပြထားပါတယ်ယောမအခန်းဆက်လေးမှာအစာအတော့နဲ့ဆိုင်တဲ့ပညာချက်ဥပုပ်နေနဲ့ဆိုင်တဲ့ပြည့်ညတ်ချက်ကိုဘလို့ဆက်ပြော့ပြောပြထားတယ်လဲဆိုတာကိုဆက်ပြော့ကြည့်ရအောင်ပါယောမအခိုင်းဆက်လေးအခန်းငယ်5ကနေ6အချို့သောသူသည်နေ့ရက်တစ်ရက်ကိုအခြားနေ့ရက်ထက်ပို၍မြတ်သည်ဟုယူဆ၏အချို့မူကားနေ့ရက်အလုံးအတူတူဖြစ်သည်ဟုယူဆ၏လူတိုင်းမိမိတို့ယူဆထားသောအရာအပေါ်စိတ်နှလုံးထဲ၌အပြစ်အဝယုံကြည်ပါစေ။အဲ့ဒါအလွန်အရေးကြီးပါတယ်။ကျွန်တော်စောင့်ထိုင်းတဲ့နေ့ရက်ဟာဘယ်နေ့ပဲဖြစ်ဖြစ်အရေးကြီးဆုံးကသခင်ဖခင်အတွက်ဖြစ်ဖို့အဓိကပါ။အခန်းငယ်6ကိုဆက်ဖတ်ရအောင်။နေ့ရက်ကိုစောင့်ထိုင်းသောသူသည်သခင်ဖခင်အတွက်စောင့်ထိုင်း၏။စားသောသူသည်လည်းသခင်ဖခင်အတွက်စား၏။အကြောင်းမူကားသူသည်ဖယားသခင်ကိုကျေးဇူးတင်၏မစားသောသူသည်လည်းသခင်ဖယားအတွေ့မစားဘဲနေ၍ဖယားသခင်ကိုကျေးဇူးတင်၏ကျွန်တော်ဆီမနရီဓမ္မတက္ကသိုလ်တက်တုံးကဓမ္မဟောင်းနဲ့ဟီဘရူးဘာသာမှာကျွန်တော်ရဲ့ပရော်ဖက်ဆာဒေါက်တာပါဆန်ဆိုသူက
ဝတ်သားနဲ့တလိုက်ဆန်သွေးကိုလုံးဝမစားဘူးဘာကြောင့်မစားတာလဲကဲတင်ချင်းလုံချုံဖို့အတွက်လားဒါမှမဟုတ်ဝိညာဉ်ပိုင်းဆိုင်ရာရင့်ကျက်ဖို့အတွက်လားဆိုပြတော့သူ့ကိုကျွန်တော်တို့မေးတဲ့အခါမှာသူကမဟုတ်ပါဘူးငါအတွက်မစားတာပိုကောင်းမယ်ထင်လို့မစားတာပါတဲ့မစားအပ်တဲ့အသားကိုရှောင်ခြင်းနဲ့ဥပုံနှင်းကိုစောင့်ထိန်ခြင်းဖြင့်ကဲတင်ခြင်းမရရှိနိုင်ဘူးတတ္တမမြောက်ဥပုံနှင်းကိုမစောင့်ထိန်ရင်ကဲတင်ခြင်းမရနိုင်ဘူးလို့တွင်တင်နေတဲ့သူတွေရှိတဲ့အကြောင်းကိုကျွန်တော်တို့သိပါတယ်အဲ့ဒီတွင်တင်ချက်ဟာတမာကျန်းစာနဲ့မကိုက်ညီတဲ့မာယွင်းတဲ့တွင်တင်ချက်ဖြစ်ပါတယ်တတ္တမမြောက်ဥပုံနှင်းကိုစောင့်ထိန်ခြင်းဖြင့်ကဲတင်ခြင်းမရရှိနိုင်ပါဘူးမဆောင်ထိုင်ရင်လဲကဲတင်ခြင်းမဆုံးရှုံးနိုင်ပါဘူးခရစ်တော်ရဲ့ဧဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုယုံကြည်ခြင်းဖြင့်သာကဲတင်ခြင်းရရှိနိုင်တယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးယောဟန်အခန်း14အငယ်6မှာသခင်ယေရှုခရစ်တော်ကငါသည်လမ်းခရင်ဖြစ်၏တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိမပြုလျင်အဘယ်သူမှခမဲတော်ထံသို့မရောက်ရလို့အတိအလင်းတွင်တင်တော်မူပါれတတ္တမမြောက်ဥပုပ်နေကိုမဆောင်ထင်းရင်ကဲတင်ခြင်းမရနိုင်ဘူးလို့သခင်ယေရှုဖရာကမတွင်တင်ပါဘူးခရစ်တော်ကိုရရှိပြီဆိုရင်အသားစားလို့ရတယ်မစားဘဲနေလို့လည်းရတယ်တတ္တမမြောက်ဥပုပ်နေကိုစောင့်ခြင်းလည်းရတယ်မစောင့်ရင်လည်းရတယ်ယုံကြည်သူကျွန်တော်တို့ဟာခရစ်တော်၌လွတ်လပ်တော်သူဖြစ်ကြပါれ။သို့သောကျွန်တော်တို့ရဲ့လွတ်လပ်ခြင်းကိုအချားသောသူတို့အတွက်ထိမိပြော့လဲစရာမဖြစ်ဖို့တော့တတိပြုရမယ်။တနင်းတွင်နေမှာဘာကြောင့်ဝတ်ပြုတ်ကိုးကွယ်ခြင်းကိုကျွန်တော်တို့ပြုလုပ်ရတာလဲဆိုတဲ့အချက်ကိုဆက်ပြီးတော့အနည်းငယ်တွားရအောင်ပါ။ဤတိလလူတို့ကိုဖယားသခင်ပေးထားတဲ့တတ္တမမြောက်ဥပုပ်နေဟာစနေနေ့ဖြစ်ပါれ။တနင်းတွင်နေမဟုတ်ဘူး။ဒါဆိုရင်ဘာကြောင့်တနင်္ဂနွေနေ့မှာဝတ်ပြုတ်ကိုးကွယ်ခြင်းကိုကျွန်တော်တို့ပြုလုပ်တယ်လဲတချို့က AD 321မှာကွန်စတန်တင်ကဥပုပ်နေ့ကိုစနေနေ့ကနေတနင်္ဂနွေနေ့ကိုပြောင်းလဲလိုက်တဲ့အတွက်ကြောင့်ဖြစ်တယ်လို့ဆိုကြပါတယ်တချို့ကလည်းရိုမန်ကက်သလစ်လုပ်တဲ့အတိုင်းလိုက်လုပ်နေတာလို့ဆိုကြပါတယ်ကျွန်တော်တို့ Reform အသင်းတော်များကတနင်္ဂနွေနေ့မှာဝတ်ပြုတ်ကိုးကွယ်ခြင်းကိုပြုတ်လောက်ကြတာဟာကွန်စတန်တင်ရဲ့ပြဋ္ဌာန်းချက်ကိုလိုက်နာလို့မဟုတ်ပါဘူးရိုမန်ကက်သလစ်လုပ်တဲ့အတိုင်းကျွန်တော်တို့လိုက်လုပ်နေတာလည်းမဟုတ်ပါဘူးတမန်ကျမ်းစာထဲကတမန်တော်များနဲ့ကနအိုးယုံကြည်သူများရဲ့စာနမနာကိုကျွန်တော်တို့လိုက်နေတာဖြစ်တယ်တေခြင်းကနေယေရှုခရစ်တော်ဘယ်နေ့မှာထမြောက်တော်မူသလဲတနင်္ဂနွေနေ့မှာတပည့်တော်တို့စီမှာကိုထင်ပြတော်မူသောနေ့ရက်များဟာလဲတနင်္ဂနွေနေ့ဖြစ်ပါတယ်တမန်တော်တို့နဲ့ကနဦးယုံကြည်သူများဟာသခင်ဘုရားသေခြင်းကနေထမြောက်တော်မူပြီးတဲ့နောက်ပိုင်းမှာသခင်ဘုရားကိုချီးမွမ်းကိုးကွယ်ဖို့ထမြောက်တော်မူသောနေ့တနင်္ဂနွေနေ့တိုင်းစုဝေးကြတယ်ကျွန်တော်တို့ Reform အသင်းတော်တွေလည်းပဲတမန်တော်တို့နဲ့ကနဦးယုံကြည်သူတို့နေတူသခင်ဖျားထမြောက်တော်မူသောနေ့တနင်္ဂနွေနေ့မှာသခင်ယေရှုဖျားကိုချီးမွမ်းကိုးကွယ်ဖို့စုယုံကြတာဖြစ်ပါတယ်တနင်္ဂနွေနေ့ဟာတတ္တမမြောက်ဥပုပ်နေ့စနေနေ့ကိုအစားထိုးတဲ့ယုံကြည်သူတို့ရဲ့ဥပုပ်နေ့မဟုတ်ပါဘူးကျွန်တော်တို့ Reform အသင်းတော်များကတနင်္ဂနွေနေ့ကိုအိုးပုတ်နေ့အဖြစ်သတ်မှတ်ပြော့ဝုတ်ပြုတ်ကိုးကွယ်ခြင်းအမှုကိုပြုလုပ်နေကြတာမဟုတ်ဘူးတခင်ဖျားထမြောက်တော်မူသောနေ့ဖြစ်လို့တမန်တော်တို့နဲ့ကနဦးယုံကြည်သူများနေတူတခင်ဖျားကိုချီးမွမ်းကိုးကွယ်ဖို့ထမြောက်တော်မူသောတနင်္ဂနွေနေ့မှာကျွန်တော်တို့စုဝေးနေကြတာဖြစ်တယ်ဒါဆိုရင်ယုံကြည်သူကျွန်တော်တို့ဟာတတ္တမမြောက်ဥပုပ်နေမှာဝတ်ပြုတ်ကိုးကွယ်ခြင်းကိုလုပ်နိုင်သလားအဖြေကတော့လုပ်နိုင်တာဗောသို့တော့တတ္တမမြောက်
ဥပုပ်နေကိုစောင့်ထိန်မှုရည်ရွယ်ချက်နဲ့ပြုလုပ်တယ်ဆိုရင်တော့အဲ့ဒါမှားတယ်တမန်တော်တို့ဟာတတ္တမမြောက်ဥပုပ်နေမှာဗိမာန်တော်ကိုသွားလည်ရှိကြတဲ့အကြောင်းတမန်တော်ဝတ္ထုမှာကျွန်တော်တို့မကြာခဏတွေ့ရပါတယ်တတ္တမမြောက်ဥပုပ်နေကိုစောင့်ထိန်မှုရည်ရွယ်ချက်နဲ့ဗိမာန်တော်ကိုသူတို့သွားကြတာမဟုတ်ဘူးတတ္တမမြောက်ဥပုပ်နေကိုစောင့်ထိန်လေ့ရှိတဲ့ငရဲကြမဲ့ယူဒလူတို့ကိုခရစ်တော်ရဲ့အေးဝံဂေလိတရားကိုဝေငှဖို့ရည်ရွယ်ချက်နဲ့ဗိမာန်တော်ကိုသွားကြတာဖြစ်တယ်တတ္တမမြောက်ဥပုပ်နေကိုစောင့်ထိန်ခြင်းဖြင့်ကယ်တင်ခြင်းမရနိုင်ပါဘူးခရစ်တော်ရဲ့အေးဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုသာအမိပြုခြင်းဒါမှမဟုတ်ယုံကြည်ခြင်းဖြင့်သာကယ်တင်ခြင်းကိုရရှိနိုင်တယ်ခရစ်တော်ရဲ့အေးဝံဂေလိတရားဟာယူဒလူမျိုးများနဲ့တပါးအမျိုးသားများယုံကြည်သမျှသောသူတို့ကိုကယ်တင်ခြင်းရရှိစေသောဖခင်သခင်တကူတော်ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်သခင်ယေရှုဖခင်ကလူမျိုးတကာတို့စီမှာဟောပြောဝင်ငှဖို့စိတ်ခိုင်းတော်မူခြင်းဖြစ်ပါတယ်တစုံတယောက်သောသူကဧဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုယုံကြည်ရင်ကယ်တင်ခြင်းရမယ်မယုံရင်တော့သူကျိုးလွန်ခဲ့သမျှအပြစ်တစ်ခုချင်းစီအတွက်ပြစ်ဒဏ်စီရင်ခြင်းကိုခံရမှာဖြစ်ပြီးထာဝရငြိမ်းမိအိုင်ထဲမှာကဘာအဆက်ဆက်မီးလျံဝေဒနာကိုခံရမှာဖြစ်တယ်အဲ့ဒါယေရှုခရစ်ကိုယ်တော်တိုင်တွင်တင်တော်မူသောတမာတရားဖြစ်ပါတယ်ဒီမင်းကုန်းနဲ့အဆုံးသတ်ချင်ပါတယ်ယုံကြည်သူကျွန်တော်တို့အတွက်ယူဒန်လူတို့ရဲ့တတ္တမမြောက်ဥပုပ်နေကိုစောင့်ထိန်ဖို့လိုသလားအဖြေကတော့မလိုဘူးယုံကြည်သူတို့ဟာမောရှိရဲ့ပညတ်တိဂျမ်းမာပါတဲ့ဟိုဟာမလို့ရဘူးဒီဟာမလို့ရဘူးဟိုဟာလို့ရမယ်ဒီဟာလို့ရမယ်ဆိုတဲ့ပညတ်ကနေခရစ်တော်အားဖြင့်လွတ်မြောက်သောသူဖြစ်ကြပါတယ်မိတ်ဆွေကဘယ်လိုလဲခရစ်တော်အားဖြင့်ပညတ်တရားရဲ့ခြေနောင်မှုအောက်ကနေလွတ်မြောက်ခြင်းကိုရပြီလားဥပုံနေကိုစောင့်ထိန်မှကယ်တင်ခြင်းရမယ်ဆိုတဲ့မှားယွင်းနဲ့တွင်တင်မှုအောက်မှာပဲရှိနေသလားပညတ်တရားကိုစောင့်ထိန်ခြင်းအပြင်ဘယ်သူမှကယ်တင်ခြင်းမရနိုင်ပါဘူးခရစ်တော်ရဲ့အေးဝံဂေလိတရားကိုကြားနာပြီးခရစ်တော်ကိုအမိပြုခြင်းဒါမှမဟုတ်ယုံကြည်ခြင်းအပြင်သာကယ်တင်ခြင်းကိုရရှိနိုင်တယ်ဥပုပ်နေကိုစောင့်ထိန်ခြင်းအပြင်ငရဲကနေကယ်တင်ခြင်းရမယ်ဆိုတော့မှားယွင်းတဲ့တွင်တင်မှုအောက်မှာတင်ရှိနေရင်အဲ့ဒီမှားယွင်းတဲ့တွင်တင်မှုကနေထွက်လာပြီးတော့ခရစ်တော်ကသာအမိပြုပါဘုရားသခင်စံချိန်ကိုမမှီနိုင်တဲ့တင့်ရဲ့ဥပုပ်စောင့်ထိန်ခြင်းတွေတင့်ရဲ့အကျင့်တွေကိုအမိပြုမဲ့အစားလဝါကားတိုင်းမှာတင့်ရဲ့ကိုယ်စားတင့်ရဲ့အပြစ်ကြွေးအလုံးကိုစပ်ပေးတော်မူသောယေရှုခရစ်တော်ရဲ့လှူဆောင်ပေးချက်အပေါ်မှာသာအမိပြုပါခရစ်တော်ကသာတင့်ရဲ့အကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံပါယုံကြည်လက်ခံရင်ဂတိတော်အတိုင်းတင့်ကိုကယ်တင်တော်မူမှာဖြစ်ပါကြောင်းခရစ်တော်ရဲ့အေးဝံဂေလိကယ်တင်ခြင်းတည်ထောင်ကောင်းကိုဝင်ရပါတယ်အားလုံးအပေါ်မှာဖခင်သခင်ကောင်းချီးပေးပါစေ